ကိုတမိုးကြအောင်မတွေးရကိုတမိုးတက်အောင်တွေးရအရာရာမှာလက်မြောက်ပြီးတော့အရှုံးပေးတယ်ဆိုတာဒါအတိတ်ပဲမရှိဗမာစကားမှာလည်းရှိတယ်မဟုတ်လားကြိုးစားရင်ဖျားတောင်ဖြစ်တယ်လို့ဆိုဒါအမှန်စကားပဲပေါ့နော်ကိုစွမ်းအားတွေကိုမြင့်တင်ပေးနိုင်လို့ရှိရင်လုံလောက်တဲ့ဒီဂရီရသွားပြီဆိုရင်ဖြစ်မှာပဲဖျားလူတိုင်းဖျားပေးခွင့်ရှိတာပဲဘုရားဘာသာဂိုင်းတစ်ခုမဟာယာနလို့ခေါ်တယ်တိဘက်တို့တရုတ်ပြည်တို့ကိုရီးယားတို့အဲ့ဒီနိုင်ငံတွေမှာဂျပန်တို့ယုံကြည်ကိုးကွယ်နေတဲ့မဟာယာနဗုဒ္ဓဘာသာဆိုတာလူတိုင်းဖျားဖြစ်ရမယ်ဆိုတဲ့ဝါဒပဲသူတို့အားလုံးဟာဖျားဗုဒ္ဓနေချာရှိတယ်လို့ယုံကြည်တယ်သူတို့ဒါကြောင့်မို့မဟာယာနတွေက ordination ၃မျိုးရှိတယ်ထေရဝါဒအခုမြန်မာပြည်မှာရှိတဲ့သာသနာထေရဝါဒသာသနာလို့ခေါ်တယ်ဘုရားလက်ထက်ကအတိုင်းမပြင်းမစင်မဲနဲ့လိုက်နာကျင့်သုံးရတဲ့တရားသာသနာမဟာယာနကြတော့ပြင်းစင်ပြီးတော့လူတိုင်းဖျားဖြစ်ရမယ်လို့အကောင်းဆုံးမဟာယာနဆိုတာ great vehicle အကောင်းဆုံးရှင်လို့ဆိုလို့ဖျားဘဝနဲ့နိဗ္ဗာန်ကိုသွားမယ်အဲ့တော့သူတို့က